အားလုံးပဲမင်္ဂလာပါခင်ဗျာညီမတီဗီယူတျူဘ်ချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ချစ်သူလေးအများဆုံးလူမျိုးစီဘူးဖခင်မရည်ရာချစ်ပြီးဆူတောင်းနေတဲ့တင်းသားဝန်ကျော်ကောင်းလေးရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်ချစ်တော်တင်းသားဝန်ကျော်ကတော့ခုမှဖန်တီထင်းထင်းခံလာရတာပဲဖြစ်ပါတယ်သူမှ
အရှင်ကသူမှချစ်သူလေးနဲ့အတူပျော်ရွှင်စရာပွန်ရည်တွေကြောင့်အားကြခဲ့ရတာပေါ့အခုဆိုရင်တော့သူမရဲ့ချစ်သူတင်ထားတဲ့စာလေးကြောင့်ပရိသတ်တွေစိတ်မကောင်းဖြစ်နေရပါတယ်သူချစ်သူလေးကိုလွမ်းနေအချိန်တိုင်းလေသူဟာစာလေးတွေမှတ်တရလေးတွေကိုတင်ပေးလိရှိပါတယ်နော်ခုဆိုရင်လေဖျားသွားပြီးအမြန်ဆုံးလွတ်မြောက်နိုင်ဖို့အလိုတန်းတွေလုပ်ပေးနေတာလေဖြစ်ပါတယ်ပရိသတ်တွေကလည်းသူတို့ချစ်သူနဲ့အမြန
Kudore, Lopene, Pidio Lego, Chibi, Abisagare, Piobi Dajapan, Preta Gidio, eh?